당嘅是咧，都嘛佢哋會聽清楚嘛，得啥事嘅。နောက်ဆုံးနိုင်ငံကိုဒါဝိဒ်ရဲ့ထက်ပါတယ်ဒါဝိဒ်ကိုတိုးချန်တဲ့ကရွေးတော်မူလို့98ခုစာမှာရေးထားတယ်တခင်ယေရှုတော်ကဲဆိုတာငါဒီကောင်းသောသူထင်ဖြစ်ကောင်းသောသူမပါလဲယောဟန်ရဲ့သက်မှာတခါမှကောင်းသောသူထင်ကပ္ပမောမှာကောင်းသောသူထင်ကတခင်ယေရှုဖြစ်တယ် 大家不要忘记，高僧高上来，听耶稣的，某些阿赖耶识的，大卫把阿赖耶识不是啦，都听批评了，都骂个有得啥个好啦，都骂个有嘞，乌里也都骂个有得啥个好，我说得啥个，特别骂嘞，冇啦，都骂嘞阿赖耶识不是啦，现在我不弄嘛，等一下大卫不，哦，大卫哎呀搞嘞，都要可以生啊，就那道理是吧？现在被骂太多，都要看去。 anh nghe nam mà đây sao trong ba David Uriah abu một hai này cái tên lâu chào ra nhà mà tháo đầu đó abu từ sau từ cũng nhà mình sao xí đó này cái nhà tập trên trên đó trong thì David hà để ba cái sao này đấy Uriah sao vậy Uriah của tất cả đấy thôi là tôi màu ở đấy trong lúc yo sekali mai David namun hari kita ke aku kau deh ini kisah lain aku kau dah me namun ini tu ya itu sahaja deh Uriah itu tinggal dulu lagi mau lah ini mahไปที่ดับมาปอคงดูตัวทิ้งที่เราพี่กูวางคำตัวพี่กูพงรองอาเพตัวเองมาขึ้นมาไม่ได้คำอ่ะถ้าเราที่สาชีเนี่ยอุยาเนี่ยที่สาชีเนี่ยเขาตัวทิ้งเขาที่เป็นเนี่ยเนี่ยอาม่าชิลาชิลาอาม่าไม่ชิลาดูเลยพระเยซูเอ้ที่เยซูคริสต์ละพระเจ้ามาเลิกแต่แกแต่งงานเลยต้องอะไรนะไปดองพี่อนาสาเกณฑ์สมเจ้าคนน่ะเป็นมาพัดว่าอะไรดูเสียแต่กินเด็ดสุดอันนี้เราอย่างนี้เราเลยเฮ้ยยังไงสังหารโยเสียมาชิวทุกมาบ้าแต่เราโทษเจ้าก็มีพิรุธไปแล้วมาไอ้เชี่ยดูเรื่องยาไม่รู้จะเก่งกันไม่รู้เสียกันไม่รู้เสียวะนาบุทันตัวนี้แต่เราจะรู้เช่นอย่างเราเรื่องอย่างจะรู้สัมมามุนาจะรู้เป็นก้าวสัมมามุนาการตะเคียนชุดใครจะบอกว่าสิเอเมนก้าวสัมมามุนาจะรู้อาชีพข้ามเนี่ยไอ้ยังอะนั่นก็จะมาจากสัพท์อะไรจะรู้ว่าล้ำยาอะไรยังไงแต่ฉันเอาไว้รอพี่ดูจะรู้สันนมุนาตะเคียนชุดตะเคียนชุดเป็นยังไงสันมุนาไปล้อมมาเปียงเลยไปล้อมมากระดิ่งมาเปียไปล้อมมาตัวอารมณ์มาเปียงเลยตู้ดีตู้ยังจีสุเรามาเปียงเลยตู้ดีดูเสพมาปิ้วก้าวสุดก้าวสุดมาเลยตู้เทงานดีตู้เทสุดาเลยไม่มีตู้รู้บ่ละแต่ก็สุดไหนทั่วตู้รู้เพื่อสิ่งนี้สิ่งที่เราคุยงานเล็กทำมางานไม่เราเล็กทำมาชี้เองรู้เยอะเลยเรามายี่พี่เราเนาะที่สาชีดอก้าวสองเพราะละที่สาชีดอทีนี้เราเลยต้องเท่าไหร่เรามาเลยตู้เทงก่อนโอ้ใบเย็นที่สาชีดอเลยมาจากเขียนอะไรใบเย็นตะการเลยใบเย็นตะเคียนตะการเลยมาเลยตะเคียนยังช่วยอะไรเรามาปาเลยจำไม่บ้างง่ายสิเป็นจังไปพิองเลยอะไรแบบนี้ต่อที่มอดีมาก็โคชาเลยเราเนาะเบียนการเรียกมาเลยเบียนที่คันเขียนการเรียกตะเคียนเยซูคริสต์มาจากเองพี่น้องเดี๋ยวจะมาเล่นปาร์ตี้จะรู้กู
ဘယင်းနေနဲ့ပြန်ကြွလာတိမောသေခန်း6အငယ်16ဒီဘယ်လိုလဲ6ငယ်16ได้สบายบยนตกาด้วยบยนตะเคนตกาด้วยตะเคนดีกาละအချိန်ရောက်ပုံတော့တာตะเคนယေရှုခရစ်ဘုန်းကြီးရှာပေါ်သွင်းကိုရောက်ပြီဘုရားနောက်ထပ်အဲ့တော့ကျွန်တော်ကနောက်ပါရှိကြတယ်ဆိုတော့ချောလဘကဘာဘမတ်ပညာရှိဆုံးဖူးလိုက်ဒီကနေ့သူ့ကိုလည်းရှေ့မှာလည်းမရှိတော့လည်းမရှိတဲ့ပညာကိုဘုရားကပေးထားတယ်ဒါပေမဲ့သူဒီမိမအများယူပြီးတော့မှပညာရှိနေမဲ့လဲပြသွားတယ်မဟုတ်လားမလဲမပြတဲ့အကောင်းဆုံးသောပညာရှိပါတဲ့ယေရှုခရစ်တကယ်ရွှေကျွန်တော်တို့အကောင်းဆုံးသောပညာဒီကောခိုင်တဲ့နဲ့တော့ဆက်ပါလေထို့တကယ်ဒီကတော့ပညာမဆိုင်တန်ရှင်းဖြောင်းမှရှိတယ်တော့တန်ရှင်းဖြောင်းမှတော့ဘုရားဒီကောဘယ်လိုလဲအခုကျွန်တော်ပြောနေတဲ့အရာတွေအားလုံးကတကယ်ယေရှုကိုယ်တိုင်ကျွန်တော်တို့ကဘာမှမပေါ်ထွန်းခဲ့တဲ့ခေါင်းဆောင်အကောင်းဆုံးခေါင်းဆောင်လို့ပြောတဲ့မောရှိတဲ့မောရှိလည်းပြောမယ်ယေရှုကမလည်းပြောဒါဝိဒ်လည်းပြောမယ်တကယ်ယေရှုကမလည်းပြောအကောင်းဆုံးသူဖြစ်တယ်လောကမှာရှိတဲ့ပညာရှိတွေပညာရှိတွေမဲ့လဲပြောတဲ့တကယ်ယေရှုကအကောင်းဆုံးသောပညာရှိနိုင်ရှင်ကြည့်မယ်ဆိုတော့ကပောင်မှာအကောင်းဆုံးဆိုတဲ့အရာတွေအားလုံးကလှုပ်ရှားသွားနိုင်တယ်ပြောင်းလဲသွားနိုင်တယ်ဖောက်ပြန်သွားနိုင်တယ်ဒါဆိုတာလူမျိုးရှိတဲ့နာမည်မြက်ပင်ဖြစ်၏လူမျိုးပေါင်းရှိတဲ့နာမည်လေမြက်ပွင့်ဖြစ်၏စက်ဖတ်ကြပါရထားလိုက်ထာဝရဘုရားကတော့ဟုတ်လားကာလရရှိမွေးပါစေဒီဘယ်လိုလဲနေမစလေးဖယားရဲ့နှုတ်ပတ်တော်ကတော့အစစ်အမြဲတည်ဘာကြောင့်လဲအဲ့ဒီစကားကိုဂရိပြတဲ့တကယ်ယေရှုကိုယ်တိုင်ကအစစ်အမြဲတည်တော့ကြောင့်ကဲနမဟောင်းကလာမှာဂျီပရိုရှိလားမရှိလားရေးအောင်ဂျီပရိုဟိဂျီပရိုဟိတမျိုးဖြစ်တော့တော့ဂျီပရိုဟိဘယ်လိုရှိလဲဒါပတ်တိကတော့လူအဲ့ဒီဟာကိုကျွန်တော်စမ်းစာဖတ်ကြအောင်ကျေးဇူးပြုတော့စမ်းစာဖတ်ကြအောင်ဒီမှာဖတ်မလဲဆိုတော့အဲ့ဒါပြင်ကျွန်တော်စရနိုင်ထိုးပြီးဆိုတော့ငါမယ်နော်ဂျီပရိုဟိဟေဘေအော်ရစာကျွန်တော်ကြည့်အောင်ဟေဘေအော်ရစာအခန်းကြီး9အနေနဲ့ကိုဖတ်ကြည့်အောင်ဟေဘေ9လို့လဲဟေဘေ9နဲ့ဖတ်ကြည့်အောင်အဲ့ဒီဒါယစ်ပရိုဟိတ်ကိုပြောတာလူယစ်ပရိုဟိတ်ကကိုယ်တိုင်နွိုင်းပြီးအားနေခြင်းရှိတယ်အားလုံးမှာအားနေခြင်းရှိလားမရှိလားအားလုံးကယစ်ပရိုဟိတ်ဆုံးယစ်ပရိုဟိတ်နော်
또 말하는 시간 시라. 아, 시노 나 누구래 아니야 피티야. 아카이 코너에서 십하지야. 대대 코너에서 십. 대대 코너에서 십하지야. 많이 살래. 야 팝지매. 그냥 야 앞이시 너 누구 백만 하나래. 누구 집으로해. 앞이 막게무 안에서 시게. 대매매. 저너로 특히 예수가 그도 하늘에. 앞이 대대 고 하지야. 대대 고 많이 살래. sau lên chiếc chú một bên này mưa đấy rồi lúc đấy hip break thế rồi nhá là sau lên chiếc bên này là bắt đầu này mà bị xong đấy hip break thế mà bị gì đấy hip break của khán thà đấy nói gì đấy bên man đấy con này là biết gì lắm điều là theo bữa lâu cái khả đấy nói gì đấy là mấy năm bên man đấy cái chuyện mà đấy anh ấy sẽ chỉ để hip break như thế khi đó mà biết gì đấy hip break như thếแล้วตูเล่าได้เรื่องละมาส่งเลยบุแต่แค่เยซูพัดยาแต่แค่เยซูเฮเดลเล่สเล่พัดยาเต็กก้อนอะไรแต่แค่เยซูชิบราฮิมมีแต่แค่เยซูก็เราเข้าสู่ชิบราฮิมมีชิบเยเล่สเล่ที่เราใครนะเนี่ยชอบคู่ชิบพัดยาเนาะHobi Jibrahim me achieve you do. Cepat jawab ini kali. Apa ya? Hobi ange kain na ange chop apa jawab? Kain na ange chop. Tower Jibrahim ini. Loka masih Jibrahim Tower tidak lah. Tapi isu apa lu? Jibrahim boleh. Kain na ange ko apa jawab? Ada tak isu biara. Lu Jibrahim asal ni lah. Tak isu apa le? Orang asal ni. Apa jawab? Isu mah. Ange walau le sebab na. Ship apa jawab? Na ship apa? Hobi tu orang kau apa macam ni? Jauh bersus dalam dalam. Payah kita dalam malam na tahu ciri tu dalam malam. School dia apa jawab? Tu tu. Hobi yang song lendo tu. Dia siapa macam? Song lendo siapa orang itu? Tapi kalau orang siapa orang bersong lendo siapa orang? Ane lendo siapa orang? Kita kaya siapa orang? Song lendo siapa orang? Cuma mesti malam nak dengan aku, saya akan aku beli sesuatu. Ini tu, song ni nak kaya siapa orang? Dia siapa macam? Tapi kalau siapa orang nak kaya aku tadi dah anak kerja beli. Tu ya tu pilih na. Tak kaya siapa orang beli ni? Apa tu le? Tu orang nak tahu siapa orang? Kalau siapa orang tu le? Tahu siapa orang? Tu orang apa lu macam ni le? Tahu siapa orang? Dah yang tu ni kisah tu ada, asalnya di dalam juga. Kan, angin, kon ada secap saja. Kai kon angin ada secap. Akan ni kon angin ada secap. Jadi mau bahasa, aje cina kisah ni jibril. Angin ada secap, apa jawab? Kai kon ada secap. Siapa ya? Sini.
စေအမြဲစုံလင်ခြင်းတို့ရောက်တော့ပြီးရတရားတော့အဖြစ်ရှိတဲ့သူကိုခံထားပြီမဲ့အခုယေရှုခရစ်ကတော့အစေအမြဲစုံလင်တော့တာတော့ခံထားတယ်မသိကြလားဘုရားရှိခိုးပါစေဒါဆိုရင်အဖြစ်ရှိတဲ့ယေဘရဟိတ်ကိုရထားတဲ့သူလားစုံလင်တော့ယေရှုခရစ်ရထားတယ်လားယေရှုခရစ်ဒီခင်များရဲ့ထာဝရယေဘရဟိတ်ထာဝရစုံလင်တော့ယေဘရဟိတ်အဖြစ်နဲ့စားခဲ့တဲ့ယေဘရဟိတ်တော့ကြောင့်ခင်များရဲ့အဖြစ်လူချင်းကြီးစွာလဲဆုံးလုံးစုံလင်ပါလားဟာဖတ်ကြည့်အောင်ခါကြီးတစ်ဆက်အငယ်စလေးဖတ်ကြည့်အောင်ဘာရေးထားလဲစုံလင်တော့အကျိုးကိုရစေခြင်းကစုံလင်တဲ့ယေဘရဟိတ်ကတော့စုံလင်တော့ရစ်ကောင်ဖြစ်တော့ကြောင့်သူ့ရဲ့ပူဇော်တစ်ခါတည်းနဲ့စုံလင်ခြင်းကိုပြုနိုင်တယ်။ခါတည်းနဲ့စုံလင်ခြင်းပြုနိုင်တော့ကြောင့်ဒီနေ့ယေရှုခရစ်အဖြစ်ကျွန်တော်တို့အားလုံးဟာမတုံ့လုံနိုင်တော့ဆိုတော့မတုံ့လုံမပြောင်းလဲနိုင်တော့ယေရှုခရစ်ရဲ့အခြေခံယေရှုခရစ်ရဲ့အခြေခံအုံးနဲ့ဘယ်တော့မှမပြောင်းလဲတဲ့ကြောင့်ဘယ်တော့မှမပြောင်းလဲတဲ့ဂတိဘယ်တော့မှမပြောင်းလဲသူ့ရဲ့နှုတ်တော်ဖက်သူတွေကမပြောင်းလဲတော့ကြောင့်သူ့ရဲ့ဂတိစကားလည်းမပြောင်းလဲတော့သူ့ကြည့်ဆိုလည်းမပြောင်းလဲသူဒီထာဝရယေဘရဟိတ်တန်ရှိတော့ယေဘရဆိုတော့ယေဘရဟိတ်တော့ခင်ဗျားရဲ့ကြည့်ဆိုတော့ခင်ဗျားခံစားရတဲ့ဆိုရင်တော့ရတယ်တော့ချစ်တော်မယ်ဆိုရင်ထိုကြောက်ကိုမလုပ်ရမယ်အမိဖြစ်တော့ခိုးတော့တယ်ဘယ်တော့မှရှက်လို့မဖြစ်အောင်တော့ဒီနေ့ခဏမှအရင်ဆုံးမတုံ့လုံးနိုင်တော့နိုင်ငံကိုခင်ဗျားခံစားခြင်းနဲ့ဆိုရင်မတုံ့လုံးနိုင်တော့မပြောင်းလဲတော့ယေရှုခရစ်ကိုခင်ဗျားရဲ့အသက်သခင်ကယ်တင်ရှင်နဲ့ခင်ဗျားဘာလို့လဲဝန်ခံဖို့လိုလားမလိုလားရရှိပါစေခင်ဗျားတရားမိတ်ဆွေပြောလိုက်ပါမပြောင်းလဲတော့သခင်ယေရှုကိုခင်ဗျားယုံကြည်တဲ့ခံစားနေလိုက်ပါလက်ခံပြီလားသိချပြီလားချစ်တော်ရဲ့စိတ်တကယ်ယေရှုကိုစင်ထားရတာအမေရိကန်နိုင်ငံလည်းမဟုတ်ဘူးနော်မြန်မာနိုင်ငံလည်းဟုတ်သလားနည်းနည်းလှုပ်ချင်းမျက်ရည်ကျချင်းဝမ်းနဲ့ချင်းလောက်အောင်ရှိတယ်လက်စထာဝရအိမ်ငါဘာအိမ်တော်နဲ့နေစရာဒီနေ့ချစ်တော်ရဲ့စိတ်ဝယ်ပြောက်တဲ့လှုပ်ရှားတဲ့အရာကိုဘုရားကခင်ဗျားမလုပ်ထားပေးဘူးယေရှုခရစ်ခင်ဗျားဘုရားကခင်ဗျားကိုထာဝရအရာကိုအရင်ဆုံးပေးပြီးမှလောကအရာကိုပေးတာနော်လူတွေကဘယ်အရာရင်ရှာလဲဆိုတော့လောကအရာရင်ရှာဘုရားကတော့နိုင်ငံတော်ရဲ့ဖြောင့်မရှင်းတရားကိုရှင်းပြတာတုံလို့နေတဲ့နိုင်ငံတော်ကြောင့်ခင်ဗျားရှာတယ်နိုင်ငံတော်ရဲ့ဖြောင့်မရှင်းတရားအကြောင်းကိုရှင်းဥစွာရှာပါတဲ့ပြီးမှထိုရမြောက်ထပ်ပေးမယ်လူမျိုးများစွာကဒီလောကမှာမတုံလို့နိုင်တဲ့အိမ်ပါကဘယ်တော့မှမဆုံးရှုံးတဲ့ကုမ္ပဏီကိုလူတွေကတီထောင်ဖို့ကြိုးစားခဲ့ဒါပေမဲ့ခဏလေးပဲနော်ကျွန်တော်အရင်ကကျွန်တော်ဖြတ်လိုက်ပြီနော်ဘာလို့အိမ်ပါဆိုတော့မရှိတော့မကြောက်ဘူးအရင်က dream ဆိုရင်ကြောက်တယ်နော်လူငယ်လေး dream မကြောက်ဘူးလေ dream မကြောက်ဘူးလားကိုကြောက်ဘူးနော်ဒိုင်နာမင်းသမီးဆိုတာအရင်ကတားနာပဲကြည့်တော့ခုလူတွေမသိတော့မွန်ရိုးဆိုလည်းဘယ်လာမကြောက်တော့နော်နာမည်ကြီးတဲ့မင်းသမီးကခုလူတွေမကြောက်တော့ဘူး press release ဆိုတဲ့အဆိုတော်ကြီးနဲ့အရင်ကဘာလဲနာမည်ကြီးတော့ခုကျွန်တော်မသိတော့မိုက်ကယ်ဂျေဆန်ဆိုတာလေမသိတော့နောက်ဆုံးမသိတော့ဒီအပိအဲ့ဒါဖတ်ရဆုံးတာဆလာလေးစကိုဆလာဘလို့လဲဆလာလေးစကိုဖတ်ရဆုံးတာမယ်ဆလာဘလို့လဲလေးစကိုအငယ်တစ်စက်ကလေးဖတ်
ရိစ္ဆာန်သဘောရှိတော်သူတွေပြည့်စည်ခြင်းတို့၍မိမိတို့ဥစ္စာကိုသူတစ်ပါးတို့၌ခြံထားကြ၏စကားအောင်မိမိတို့အိမ်ဒီအာရဖြစ်နေမိမိတို့နေရာနဲ့လူမျိုးဆက်ဆက်ပြီးလေမိမိတို့နာမတွေဒီပေါ်မှာကြော်လို့ပြီးချစ်တော်မွေးစိတ်မှတ်ထားပါကြပါတချို့လူတွေကမိမိတို့အိမ်ဒီထာဝရဖြစ်မယ်လို့ထင်တယ်ထာဝရဆိုတာယေရှုခရစ်တော်ပဲရှိတယ်ဖျားရှင်မွေးပါစေအာမင်လောကရှိပရိုဟိတ်တော့မခံဘူးနော်လောကရှိနေတယ်တော့မခံဘူးအဲ့တော့တချို့လူတွေကမိမိအိမ်ကထာဝရဖြစ်မယ်မန္တလေးကျွန်တော်ကချစ်တဲ့မယန်ရွာနော်မန္တမတိကမရောက်တာမှာအိမ်တော့ကချစ်မှုတွေစောက်ခဲ့တဲ့အိမ်ကကျွန်းရကြီးပဲကျွန်တော်ခေါင်းထဲကိုကြည့်ရတော့ခင်ဗျားရဲ့ဒီတာကဒါတော့အဖိုးရဲ့အဖိုးကလေးဆောက်ထားအိမ်ဒီနေ့လေးနဲ့တက်တီဘာမှအိမ်ကမပြတ်စီဘူးအိမ်ကခိုင်လို့လေကျွန်တော်တို့ရဲ့တာဒီအိမ်တော့မခိုင်ဘူးနော်ဒါပေမဲ့စစ်ဖြစ်တဲ့ခါမှာတော့ဘုံအချင်းကြတယ်ပြည့်စုံသွားတယ်ရှင်းမရှိလားအဲ့ဒါကိုကြည့်တော့ကျွန်တော်တို့အတ္တတာကအစင်ထာဝရမဟုတ်မိမိတို့နေရာလဲအစင်လူမျိုးအစင်ဆက်တီးလိုက်ပြီမိမိနာမတွေမြေပေါ်မှာကြော်စောလိုက်လို့တို့ထင်ကြ၏လိုက်စပါတို့ရတယ်လူဒီကိုအတရေနိုင်မတိမနေတာပြည့်စည်ခြင်းတို့ရောက်တတ်တော့တရိษံလေးတူပြီတရိษံလေးတူတယ်နော်တရိษံတို့ကပြည့်စည်တတ်တယ်ဒါမဲ့လူတွေရတယ်အဲ့ဒါကိုပဲသဘောကျကြတယ်တဲ့လိုက်စပါကာလမကြာမနစ်ဖြောင့်မတ်တော်သူတို့အုပ်ဆိုရကြတယ်ဟာလေလုယာတော်သူဒီခင်ယေရှုကိုရတယ်နော်ငယ်စင်ကမှာငါ့ဘုံကဖျားကြီးတိတ်လို့တော့ငါ့ဝိညာဉ်ကိုမရနိုင်တကိုးမှကျွေးတော်မူပြီတဲ့ဒါကြောင့်မလို့အငယ်6ခုမှာလဲထိုတို့ဒီကိုးဥစားကိုကိုးစားပြီးကိုးစည်းစိတ်များတော့ကြောင့်ဝါကြွားတော့လဲမိမိကြီးကိုဘယ်သူမှမရွေးနိုင်ဘူးတဲ့ရွေးရဖို့ကိုဖျားနဲ့မပေးနိုင်အသက်ဝိညာဉ်ရွေးရအပူကြီးလို့မရွေးနိုင်ဒီနေ့ယေရှုခရစ်အားနဲ့ခင်ဗျာအသက်တာကိုရွေးနိုင်တာဒါကြောင့်မလို့အငယ်16ဖတ်ကြအောင်ခိုင်လေးစကောငယ်16 18ဒီဘာဒီဥစ္စာချောပါဟုတ်ပြီဒါကြောင့်သူတမဥစ္စာကျွန်တော်ရဲ့အိမ်ရဲ့ပုံစံတူသွားတဲ့ခါမှာမဆွေးနဲ့ဘာကြောင့်လဲသူတေးကဘာမှမပါရဘူးသူနောက်သူကိုလေကမစစ်တဲ့ဘူးဒါကြောင့်မလို့အငယ်တစ်ဆက်ဖတ်ပြဆုံးတယ်အောင်ဘုံတွေနေတို့အတရင်နဲ့ပြည့်စုံပြီးတော့ပညာတတိမရှိတဲ့သူကပြည့်စည်ရှင်ကိုရောက်တဲ့တရိစ္ဆာန်တွေတူတယ်အဲ့ဒါတရိစ္ဆာန်မဖြစ်စေနော်ဘုံတွေနဲ့ပြည့်စုံပြီးမှတတိမရှိတဲ့ခရီးဆိုင်ဒီနေ့တတိပြုလိုက်တာခရီးဆိုင်လိုက်ပါစစ်မှန်တယ်ဒီကြရှိဆိုတာမိမိတွားရမယ်လားလို့သိချင်တယ်လို့တုတ်တန်စလို့မရတာတော့ဒီနေ့ယေရှုခရစ်သားနဲ့အစဉ်အမြဲဒီလောက်ဒီလားမတုံလို့နိုင်တော့နိုင်ငံကိုပေးနိုင်တဲ့ဒီတိပေးနိုင်တဲ့သူကယေရှုခရစ်ဘာကြောင့်ယေရှုခရစ်ကရောက်တယ်ရောက်ဒီနေ့ဒါရအားလောကပြည့်စုံပါရရှိတော့စမတာပါရဲ့ကြောက်တော့မကြခင်မတော့မယ်ဖြူတော့အဲ့ဒီကြောက်ယေရှုခရစ်ဖျားရှင်ဘုရားမှာသိတော့တုံတော့တယ်ဒါဒီရလာအောက်ဆရာကောင်းလိုက်တာနော်ကျန်းစာမှာဘုန်းကြီးအိမ်မဟုတ်ဘူးမတော်ဆောင်မဟုတ်ဘူးဒီနေ့ဒိုင်လာအဖြစ်ဘုရားရှင်ဖွင့်ပြတဲ့အရာကပြည့်လို့ပြည့်စုံလားတော့ခံမပြည့်စုံသေးတဲ့အရာကိုဘုရားကဒိုင်လာကိုယ်မှာပြောထားသေးတယ်မကြခင်ဝိညာဉ်ကြီးကလာလို့အကြောင်းလေးပြောထားတယ်ဒီဟာတော့ပြည့်စုံပြီဆိုတော့ဒီဖယုတ်ဒီခြေတော့မှကျန်တဲ့အားလည်းပြည့်လို့ပြည့်စုံလားပြည့်စုံတော့မယ်နော်ဒါကြောင့်ကျွန်တော်ဒီနေ့ကျွန်တော်ကနောက်ဆုံးတော့နေ့ရဲ့နောက်ဆုံးတော့အချိန်မှာအသက်ရှင်နေတဲ့အင်မတန်မှစိတ်လုံးရှားစရာကောင်းတဲ့နောက်ဆုံးတော့ကာလမျိုးတွေမျက်စိရှိပါပဲတစ်ခုပြီးတစ်ခုကျမ်းစာပြည့်စုံနေတယ်။အော်ဆရာအမေရိကန်နိုင်ငံလိုလူမျိုးတွေလည်းကျမ်းစာကိုဆန့်ကျင်ပြီးတော့တရားဆုံးဖြစ်တာ။မဲနိုင်ဖြစ်လာဟုတ်လားဒီဖြစ်ကြီးလားမတရားတဲ့အရာတွေကအနိုင်ယူလိုက်ပဲဆိုဟုတ်လားပြီးတယ်ဆိုတော့တမန်တရားတွေနားမှာလဲလိုက်တယ်
ตอนนี้ตมาเดียตีเลยจนอาตมาเดียมาตีกูเสียมาในการรู้ไหมป่าพี่เลยเราใจเราอยู่ยากไหมด่าลูกคุยบ่ลูกคุยดีกับเจ้าเสียก่อนน้องลูกคุยอ่ะแต่พี่เป็นตมาเดียมาเลยติ๊กเจ้าเสียก่อนน้องละตัวลูกกูตัวลูกไอ้นี่นึกว่าดอกเนี่ยปากเขาได้ไปกับพี่ส่งสิ่งที่มันดีๆทำไม่เจ้าแล้วในสมัยน้องกาลาดิเคโนกาลาพี่นี่มีกูแบงค์ที่มาจากเราเขาลูกเคนั่นแหละตีที่เนี่ยตัวตะโพกตัวอะไรอย่างนั่นมาจากเราดำมาก้าวมุสตีเนี่ยตะโพกตัวอะไรอะไรหาเรื่องง่ายชิพอดีนี่บรูไม่ดีสรุปว่าดีไอ้ยากูอายุใช่ก็ผมช่วยกูเป็นผมดีไอ้ยากูอายุใช่ก็ดีมาจากเองแต่สิ่งนี้จบจริงจังมันดูมันเริ่มในแง่งานที่เขาแม่เป็นชิดกันจะรู้แค่อากูอยากคนอยากทุกเจ้าก็มีพิธีตัวนี้ไปแล้วมั้ยเชื่อเจ้าจะมีสิ่งไหนรู้สุดเลยไอ้ยากูอยากฆ่าตัวตัวอะไรไม่น่าเชื่อไม่ใช่หรอ 야시 보지 마세요. 아멘. 나가요. 여자 야시 보지 마세요.